ပြည်သူများအားလုံးပဲမင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဆရာမင်းချက်အောင်ရေးသားထားတဲ့မူရန်ရေကင်းစေတဲ့မြတ်တာဘုဆူတောင်းနည်းလေးကိုတင်ဆက်ပေးခြင်းပါတယ်ရှင်ဒီအကြောင်းအရာလေးမစားတင်ခင်ကျမတို့ရဲ့ channel လေးကို subscribe လေးမနှိပ်ရသေးရင်တော့နှိပ်ပေးခဲ့ကြပါအောင်ရှင်နမောင်မျိုးရဲ့မြောက်ဘတ်တမိုင်ခန့်အကွာမှာဆေးကင်းအိုင်လို့အမည်တွင်တဲ့လွင်ပြင်ကျဲမြေယာခွင်းကြီးတစ်ခုရှိပါတယ်မြေစီမြင်နဲ့အလွန်ကောင်းတော်နာကြောင့်ပဲမျိုးစုံနှမ်းနေကြစတဲ့သီးနှံတွေကအလွန်ပဲအောင်မြင်ပြီးတော့ဖြစ်ထွန်းတဲ့မြေကွက်တွေဖြစ်တဲ့အတွက်ပထမရန်းစားမြေအဖြစ်တောင်သူတွေကလောကနယ်ပယ်လို့ပြောစမှတ်တွင်ပြီးတော့နာမည်ကြီးတဲ့ရာမြေကွင်းတစ်ကွင်းလည်းဖြစ်ပါတယ်။ဒါအပြင်ဆေးကင်းရိုင်လို့ခေါ်တဲ့ရာမြေကွင်းကြီးကနာမည်ကြီးတဲ့သတင်းတစ်ခုရှိပါသေးတယ်။အချာမဟုတ်ပါဘူးအလွန်အစိပ်ပြင်းတဲ့မြွေပွေးမြွေဟောက်မြွေဆိုးတွေပေါ်များခြင်းပင်ဖြစ်ပါတယ်။ထိုရာမြေကွင်းမှာမွေးကြိုက်ခံရရင်ဆေးကုချိန်မရအောင်နေရာမှာပင်လဲကျပြီးတော့အသက်ဆုံးရှုံးရတတ်ပြီးဆေးကုချိန်ရရင်လည်းဆေးကလိုက်မမီကုเสียဆေးကင်းတယ်။အဲအတွက်ဆေးကင်းရင်လို့ခေါ်ခဲ့ကြကြောင်းသတိပေးစကားအဖြစ်မှအမည်တင်ခဲ့တယ်လို့တက်ကြီးစကားတက်ငယ်ချမှတ်သားရပါတယ်။ဒီနေ့မှာနမောင်မျိုးကစာရေးဆရာကြီးဦးလာတန်းကကျွန်ုပ်အားဆေးကင်းအိမ်မှာရှိတဲ့သူ့ရဲ့ဘဲနောက်ခင်းကိုလမ်းလျှောက်ထွက်ရင်းနဲ့တွားရောက်ကြည့်ရှုဖို့ခေါ်ပါတယ်။ကျွန်ုပ်ကဆေးကင်းအိုင်ရမည်အကြောင်းကိုတည်ထားပြီးသူဖြစ်ရာခက်လန့်လန့်မဲ့ဆရာကြီးရဲ့ဆေးကင်းအိုင်ကမွေဆိုးတွေအကြောင်းကိုကြားဖို့ထားတော့လိုက်ရမှာမဝင်မရဲပဲလို့ကျုပ်ကခန့်ညင်းညင်းပြောရာဆရာကြီးမှာမပူပါနဲ့မင်းချီရာငါတရုံလုံးပါပါတယ်ကွအတူသွားမှာပဲဟာလမ်းလျှောက်သွားရင်လည်းမေမကိုက်တဲ့မြေတားဖို့သင်ပေးမယ်စိတ်ချလိုက်တာလိုက်ခဲလို့ပြောပါတယ်ကျွန်ုပ်ကလည်းပညာကိုလူလာတဲ့တပည့်သားဖြစ်တဲ့အတွက်မွေမကိုက်တဲ့မြေတားဖို့သင်ပေးမယ်ဆိုသဖြင့်ထိုနေ့ညနေ၄နာရီခန့်နေအေးချိန်မှာဆရာကြီးနဲ့အတူဆေးကင်းရိုင်ကိုလိုက်ပါသွားခဲ့ပါတယ်။တမိုင်ခံဝေးတဲ့ခရီးအတာအတွင်းမှာလမ်းလျှောက်ရင်းနဲ့ဆရာကြီးကနေပြီးတော့မွေမကိုက်တဲ့မြေတားပိုနီတင်ပေးရာကျွန်ုပ်အလွယ်သားပင်အလွတ်ရပြီးတော့နားလေကျွမ်းကျင်သွားပါတယ်။ဆရာကြီးနဲ့ကျွန်ုပ်ကဆေးကင်းအိုင်ရမီကွင်းကိုလှက်ပတ်ပြီးတော့ကြည့်ရှုရင်းနဲ့လေကောင်းလေသန့်ရှူသွင်းပြုလို့ရာနာယီဝက်ခတ်မှာမွေပွေးတကောင်ကကျွန်ုပ်တို့အနားမှာဖြတ်သွားခဲ့တာကိုမြင်တွေ့ရပါတယ်။အဲ့ဒီနောက်ယာနီချင်းဥနေတန်းရဲ့မြေဘဲကွင်းကိုဝင်ကြည့်ရမှာမြေဘဲကင်းအလေလောက်အရောက်မှာမွေဆိုးတကောင်ခွေးနေတာကိုတွေ့ရပါတယ်။ဆရာကြီးနဲ့မွေမှာတထွာတာတာတာဝေးပါတော့တယ်။ဆရာကြီးကခေါ်ပြလို့ကျွန်ုပ်မှထိတ်လန့်ပင်သွားခဲ့ပါတယ်။ထားပေါက်လိုက်လျင်နေရာမှာပင်တုန်ကလေးလဲသွားနိုင်တဲ့အစိပ်ပြင်းတဲ့မွေဆိုးပါ။သို့တော့လုံးဝမကိုက်ဘူးဗျ။သူ့ဘာသာသူငြိမ်ပြီးတော့ခွေးနေတာကိုတွေ့ရပါတယ်။အဲ့ဒီအတွက်ဆရာကြီးရဲ့မွေမေတ္တာပို့နည်းကိုကျွန်ုပ်အကျွမ်းမဲ့ယုံကြည်လက်ခံမိခဲ့ပါတယ်။မွေမြတ်တာပို့နေလေးကိုကျွန်ုပ်ပြောပြပါမယ်။နေ့စဉ်ညစဉ်ဖះရှိခိုးတိုင်းမှာဝိယူပခနာမေအေယာပထနာမေစပြာပုဒ္ဒနာမေကနာဂေါရမနာမေတို့အမျိုးနွယ်နဲ့တကွာကျွန်ုပ်ဤချစ်ချင်းမြတ်တာတည်ပါစေဖះလို့ဆုတောင်းမြတ်တာပို့ပြီးရှိခိုးမြတ်တာပို့ပါမွေရန်တဲ့ထာဝရခင်းရှင်းစေပါတယ်။အပန်းမကြီးအလွယ်တကူမြတ်တာပို့နိုင်လို့ဖះရှိခိုးတိုင်းမပြီးမလျှော့ပြုလုပ်ကြစေရန်တိုက်တွန်းရေးသားအပ်ပါတယ်လို့နမ်မောင်မျိုးမှာစာရေးဆရာဆရာမင်းချင်အောင်ရေးသားထားတဲ့အကြောင်းအရာလေးကိုပြည်သက်ကြီးအားကျမတို့ရဲ့ channel လေးကနေပြန်လည်မျှဝေတင်ဆက်ပေးလိုက်ရပါတယ်ရှင်။ပြည်သက်များရှင်ယခုလိုဘုဟုသုတစာပေယတစာပေဘာသာရေးအသိပညာပေးများဘာသာရေးဆောင်ပါးများကိုတနေရာထဲမှာယတစုံလင်စာနာဆင်လိုပါကကျမတို့ရဲ့ channel လေးကို like and subscribe လေးနဲ့ဘေးက notification လေးကိုနှိပ်ပေးကြပါအောင်ရှင်။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးဘေးပြာဝေးကွာ၍ပျော်ရွှင်စရာအချိန်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။